UK နိုင်ငံကနေပြီးတော့ပေးအပ်တဲ့ TESOR ပေါ့နော် Executive Diploma in TESOR တင်ကြားရေးပေါ့နော်အင်္ဂလိပ်စာတင်ကြားရေးနဲ့ပတ်သက်တဲ့ဒီလက်မှတ်လေးကိုဒီချက်2021ခုနှစ်ကနေပြီးရရှိခဲ့တယ် TESOR နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုဘယ်လောက်ထိဒီလက်မှတ်ကအရေးကြီးလဲဆိုတာလေးကိုဒီချက်ကဒီနေ့ sharing လေးပြုလုပ်ပေးခြင်းနဲ့ပေါ့နော်ဘာကြောင့်လဲဆိုတော့အတွက်တင်ကြားရေးလမ်းကြောင်းပုံကိုရှောက်ချင်တဲ့ teacher တွေအတွက်ပေါ့နော်ဒီချက်ကလည်းပြန်ပြီးတော့ sharing ပြုလုပ်ပေးတာဖြစ်ပါတယ် English language ကိုတင်ကြားနေတဲ့ teacher တွေကပေါ့နော်ဒီတင်ကြားရေးနဲ့ပတ်သက်တဲ့လက်မှတ်တစ်ခုခုကိုလိုချင်ကြတယ်ဘာကြောင့်လဲဆိုတော့အတွက်ဒီတင်ကြားရေးနဲ့ပတ်သက်တဲ့ဒီတင်ကြားရေးဆိုတာက subject ဘာသာမဟုတ်ဘူးနော် language ဘာသာဖြစ်ပါတယ်ဘာသာစကားတင်ကြားတဲ့တင်ကြား like ဘာသာ English language ဘာသာစကားကိုတင်ကြားတဲ့တင်ကြားရေးလက်မှတ်ဖြစ်ပါတယ်အဲ့တော့ဒီတင်ကြားရေးနဲ့ပတ်သက်တဲ့လက်မှတ်တစ်ခုခုကိုရထားမယ်ဆိုလို့ရှိရင်ဒီအသုံးချနိုင်တယ်ပေါ့နော်ဒါနန်းသူတင်နန်းသားတွေကိုတေချာထိထိရောက်ရောက်နဲ့တင်ကြားပေးနိုင်မှာဖြစ်တယ်နော်အဲ့လိုတင်ကြားနည်းစနစ်တွေကိုသိသွားမယ်နော်ဒါတွေအပြင်ကိုဘာတွေဖြစ်လာမလဲဆိုလို့ရှိရင်ဒီခွင့်လန်းမျိုးတွေရရှိလာမလဲဆိုလို့ရှိရင်တင်ကြားရေးနဲ့ပတ်သက်တဲ့လက်မှတ်တစ်ခုခုကို DSOS ဆိုရဲပေါ့နော်တင်ကြားရေးနဲ့ပတ်သက်တဲ့လက်မှတ်တစ်ခုခုကိုကိုင်ဆောင်ထားတဲ့ teacher တွေတိုင်းဒီအခုဒီနိုင်ငံမှာအပြင်ကိုပြပတွေမှာပါ teacher အဖြစ်လောက်ကင်နိုင်မယ်အလောက်အကင်အခွင့်အလန်းတွေပို့ပြီးတော့ရရှိနိုင်မှာဖြစ်တယ်ပြီးတော့နော်လာစာကလည်းတကယ်ကိုကောင်းမွန်ပါတယ် DSOS ဆိုတဲ့လက်မှတ်ကိုရထားမယ်ဆိုလို့ရှိရင်လာစာလည်းတကယ်ကိုကောင်းမှာဖြစ်ပါတယ်နိုင်ငံတကာကလည်းအသိမှတ်ပြုထားတဲ့လက်မှတ်ဖြစ်တယ်ပေါ့နော် UK ကနေပြီးတော့ပေးရထားတာဆိုတဲ့အတွက်ကြောင့်မို့လို့အဲ့တော့အဲ့ဒီလက်မှတ်ကိုရရှိပြီးသွားလို့ရှိရင်ဘာဖြစ်လာမလဲဆိုလို့ရှိရင်ကိုပါကိုတခြားမှာပဲရှောက်ဒီလက်မှတ်တွေရရှိထားမယ်ဆိုလို့ရှိရင်နော်လာစာလည်းရန်ကောင်းနေပြည်တွင်းမှာပဲဖြစ်ဖြစ်ပြည်ပမှာပဲဖြစ်ဖြစ်ကိုဒီတင်တန်းနေဖွင့်ပြီးတော့ပဲဖြစ်ဖြစ် freelance English teacher တယောက်အနေနဲ့ပဲရက်တီချင်တာပဲဖြစ်ဖြစ်ပေါ့နော်ကျောင်းသားတွေရဲ့ယုံကြည်မှုကိုပို့ပြီးတော့ရရှိစေတယ်နော်ဒီလက်မှတ်ကိုကိုင်ဆောင်ထားတဲ့ teacher တယောက်ဒီပေါ့နော်ဒီ chair ကတော့ဒီဆယ်စုနှစ်တစ်ခုကျော်ပါပြီအစိုးရဆီယာမတယောက်ဖြစ်နေကော language teacher တယောက်အဖြစ်နေပေါ့နော်ဘာသာစကားသင်တဲ့ဆီယာမအဖြစ်နေပါဒီ chair ရက်တည်နေတယ်ပေါ့နော်ဒီ chair ဆိုရင် subject ဘာသာရပ်နဲ့ပတ်သက်တဲ့တင်ကြားနည်းနေနဲ့ပတ်သက်တဲ့သင်တန်းတွေလည်းအများကြီးတက်ခဲ့ရပါတယ်နောက်ပြီးတော့ကိုကဒီဘာသာစကားလမ်းကြောင်းက teacher တယောက်ဖြစ်ချင်နေဆိုတဲ့အတွက်ကြောင့်မို့လို့ language သင်တဲ့တင်ကြားတဲ့နည်းတွေကိုဒီ chair သိချင်တယ်လေကိုကတော့ subject ဒီဘာသာရပ်တွေကိုအတန်းစာတင်တဲ့နော်အတန်းစာတင်တဲ့ဆရာမအဖြစ်ကတော့ကိုကကျွမ်းကျင်နေပြီဒါပေမဲ့ဒီ language teacher အပိုင်းကိုကူးတဲ့အခါမှာကျတော့ subject တင်တဲ့ teacher နဲ့မတူပါဘူးအဲ့အတွက်ကြောင့်မို့လို့ဒီ chair ကတေချာထဲထဲဝင်သိချင်တဲ့ဒီ chair 2020လောက်မှာစပြီးတော့ဒီ chair join ခဲ့ပါတယ်2020လောက်မှာဒီ chair မြန်မာနိုင်ငံရဲ့ပေါ့နော်ကျောင်းတစ်ခုကနေပြီးတော့ဒီ chair ချိတ်ပြီးတော့ဒီလန်ဒန်ကပေါ့နော်အတိမတ်ပြုထားတဲ့နိုင်ငံတွေကို join နေပေါ့နော် DSOR ဆိုတဲ့ Executive Diploma in English ဆိုတဲ့ဒီလက်မှတ်လေးကိုလိုချင်တယ်ဆိုကသင်တန်းကြီးနဲ့ exam space ကလည်းများတယ်အဲ့တော့မတက်ခင်မှာတော့ကိုကစဉ်းစားရတာပေါ့နော်ဘာပဲဖြစ်ဖြစ်ငါတက်ကမယ်ဘာကြောင့်လဲဆိုတော့ပညာရေးဆိုတာလည်းရင်းနှီးမြှုပ်နှံမှုတစ်ခုအနေနဲ့ကိုကလုပ်ကြတယ်လေနော်ကိုကများကိုအကျွတ်ဒီ scale တွေပြေဝတော့မှကိုရဲ့သင်တန်းသူသင်တန်းသားတွေကိုသူတို့အတွက်ထိရောက်တဲ့သင်ကြားနည်းစနစ်တွေကိုကိုကပေးနိုင်မှာဖြစ်တယ်အဲ့အတွက်ကြောင့်မလို့ဒီချက်ဒီ join ခဲ့ပါတယ်ဒီချက် join ပြီးတော့ဒီချက်တက်ခဲ့တယ်တော်တော်ကြီးလဲအားစိုက်ထုတ်ကြပါတယ်အချိန်လဲပေးရတယ်တော်တော်လဲအားစိုက်ထုတ်ပြီးတော့စူးစမ်းရပါတယ် bio theory practical bio theory အပိုင်းရောပေါ့နော်အကုန်လုံးကိုအချိန်လဲတေချာစူးစမ်းပြီးတော့အားစိုက်ထုတ်ပြီးတော့စူးစမ်းခဲ့ရတယ်ပေါ့နော်ဒီ exam ကိုအောင်ဖို့အတွက်ကိုဒီလက်မှတ်တစ်ခုရဖို့ဒီ exam အောင်ဖို့အတွက်ကိုအချိန်ကြီးအများကြီးပေးရတယ်စူးစမ်းအားထုတ်ခဲ့ရပါတယ်အဲ့တော့အဲ့ဒီလက်မှတ်ကိုရပြီးတဲ့အခါမှာပထမတော့ဒီလက်မှတ်ကတန်ဖို့မသိသေးဘူးကောင်းရဆိုပြီးတော့ကိုကဘာဒီ language အပိုင်းနဲ့ပတ်သက်ပြီးတော့ပဲကိုကတက်ရောက်လိုက်တာဒါပေမဲ့တကယ်တမ်းလည်းရပြီးသွားတဲ့အခါမှာပေါ့နော်နောက်ပိုင်းဒီမှာဒီချေတွေ့လာတယ်ဘာတွေတွေ့လာလဲဆိုတဲ့အတွက်ဒီ TESOL ပေါ့နော်လက်မှတ်တွေတင်ကြားရေးနဲ့ပတ်သက်တဲ့ပေါ့နော်လက်မှတ်တစ်ခုခုရထားမယ်ဆိုလို့ရှိရင်အလုပ်ကိုင်ခွင့်လန်းတွေတော်တော်ကောင်းနေဆိုတော့ဒီချေတွေ့လာတယ်နော်လစာတွေလည်းကောင်းပါတယ်နော်အဲ့ဒီအတွက်ကြောင့်မို့လို့ဒီတင်ကြားရေးပေါ့နော်ဘာသာစကားပေါ့နော် language teacher တယောက်အဖြစ်ရက်တည်နေဆိုလို့ရှိရင်တင်ကြားရေးအပိုင်းနဲ့တင်ကြားရေးလက်မှတ်တစ်ခုခုကိုရအောင်ယူထားပါလို့ဒီချေကဒါအကြံပြုပါတယ်တကယ်လို့ဒီ DSOR ပေါ့နော်လက်မှတ်နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုလို့ရှိရင်လည်းဒီချက်ကိုလာပြီးတော့မေးလို့ရပါတယ်